แม่มิงลาบาရှင်ဒီတစ်ခေါက်ဗီဒီယိုလေးမှာတော့ပထမဆုံးခြိစထိုးမဲ့သူတွေအတွက်ပေါ့เนาะခြိကင်နီအက်ကင်နီဖို့မြေထိုးနီလေးကိုသင်ပါမယ်เนาะအဲဒီဗီဒီယိုမှာကြတော့ဆမြက်က AR4 ခြိကို size 2.5 ကိုသုံးပြီးတော့ထိုးပါမယ်เนาะအဲဆမြက်တို့ခြိစထိုးတော့မယ်ဆိုရင်ပထမဆုံးအဆင့်နေနဲ့ခြေကန်အဆင့်ကိုစပြီးတော့ထိုးမယ်ဆိုရင်ပေါ့เนาะဒီပထမဆုံးဒီခြိကင်နီကိုအရင်သင်ပါမယ်เนาะခြိကင်နီကိုသင်ဖို့အတွက်ဒီလိုမျိုးလက်မှာခြေကိုပတ်ပါမယ်เนาะဒါခြေကင်နေပါအာဒါမှမဟုတ်ရင်လည်းတချို့တွေကလက်မှာဒီလိုမျိုးပတ်မယ်ဒီလိုမျိုးပတ်မယ်เนาะဒီလိုမျိုးကင်တာလည်းရှိတယ်ဒါပေမဲ့ဘလို့ကင်လို့ရပါတယ်เนาะပထမဆုံးဒီလိုကင်လို့ရှိရင်နောက်လည်းဒီလိုပုံစံဖြစ်သွားမယ်ပေါ့เนาะအဲဒါပေမဲ့ဆွေမြကတော့ဒီလိုကင်ပါတယ်เนาะဒီဘဲဘဲလက်ကိုဖြန့်ထားပြီးတော့ခြေစကိုပတ်မယ်ဒီလိုရှိရင်ဒီလက်ခလဲနဲ့လက်မနဲ့ကိုဒီတိုင်းကင်တယ်เนาะအာခြိကင်လို့ပြီးသွားပြီဆိုရင်အက်ကင်မယ်အက်ကင်မယ်ဆိုတော့အက်ကိုတချို့တွေကဒီလိုမျိုးဓာကင်တယ်လို့ကင်တာလည်းရှိတယ်တချို့တွေကလည်းဘောပိန်ကင်တယ်လို့ကင်တာလည်းရှိတယ်เนาะအဲဆွေမြတ်ကတော့နှစ်မျိုးစလုံးကင်လို့ရပါတယ်เนาะဒီဓာကင်တယ်လို့ကင်မယ်ဆိုရင်အာခြိထိုးတဲ့ချိန်မှာယောက်ျားဆန်တာပေါ့เนาะတိတ်ပြီးတော့မလှဘူးပေါ့เนาะအဲဒီဘောပင်ကင်တယ်လို့မျိုးကင်တာကြတော့လှတယ်ပေါ့နော်အဲအဲ့ဒါကြတော့ဆွေမြခံယူချက်ပါပေါ့နော်ဘလို့ကင်လို့ရပါတယ်အဲပထမဆုံးဆွေမြတို့ခြိစထိုးဖို့အတွက်ခြိကင်နီကင်ပြီးလို့ရှိရင်အကင်နီကင်ပြီးဆိုရင်ရပြီဆိုရင်ဖို့မြေကိုစကျင်မယ်နော်ဖို့မြေကိုစကျင်ဖို့အတွက်ပထမဆုံးဒီလိုမျိုးဂွင်းလေးလုံးမယ်ဒီလိုမျိုးနော်ဘာမှမဟုတ်ဘူးလက်နဲ့ကင်ပြီးတော့ဒီလိုမျိုးဂွင်းလေးလုံးမယ်ဒီကွင်းထဲကနေပြီးတော့အက်ကိုထည့်လိုက်ပြီးတော့ခြေကိုချိတ်လာမယ်ချိတ်လာပြီးတော့ဆွဲဆိတ်လိုက်လည်းရတယ်เนาะဒီလိုမျိုးဒါကဝင်းရှင်လောက်တာပါသူ့ကိုပြန်ဖြုတ်လည်းရတယ်เนาะဒါမှမဟုတ်အက်ကိုထည့်ပြီးတခါလဲဒီလိုလှည့်လိုက်လည်းရတယ်ဘယ်လိုလုပ်လို့ရတယ်เนาะဒါပေမဲ့ဆွေမြတ်ကတော့တော်တော်များများဒီလိုမျိုးကွင်းလေးလုံးဖြစ်ပါတယ်ကွင်းလေးလုံးပြီးဒီကွင်းထဲကိုထည့်ပြီးတော့ခြေကိုချိတ်လာတယ်ပြီးမှဒီလိုဆွဲဆေးလိုက်တယ်เนาะခွင်းရှင်လေးရပြီဆိုရင်ခြေကအောက်မှာเนาะအက်ကပေါ်မှာခြေကိုချိတ်လာမယ်ပြီးရင်ဒီပေါက်ထဲကနေပြီးတော့တဲလာမယ်ခြေကိုချိတ်လာမယ်ပြီးရင်ဒီပေါက်ထဲကနေပြီးတော့တဲလာမယ်เนาะခြေကိုချိတ်လာမယ်ပြီးရင်ဒီပေါက်ထဲကနေတဲလာမယ်ခြေကိုချိတ်လာမယ်ပြီးလို့ရှိရင်ဒီပေါက်ထဲကနေတဲလာမယ်အဲဒီနေရာမှာဆွေမြတို့ကဒီနေရာကိုပေါ့နော်အတ်ထက်ထားတဲ့ပေါက်လေးကိုအရန်ကြီးပွားနေလို့ရှိရင်အရန်ကြီးဒီလိုမျိုးကျဲထားလို့ရှိရင်ပေါ့နော်ခြေကိုချိတ်လာတဲ့ချိန်မှာဆိုရင်ဒီလိုမျိုးပွားသွားမယ်ပေါ့နော်အဲဒီလိုမျိုးဆိုလဲစိတ်မပြေဘူးဒါမှမဟုတ်ဆွေမြတို့ကအရန်ကြီးဆွဲစိတ်ထားတယ်ပေါ့နော်စထုံမဲ့သူတွေကအရန်ကြီးခြေစကိုအရန်ကြီးခြေကင်တာလက်ကိုအရန်ကြီးကျဲထားတယ်ဆိုရင်ဆွေမြတို့ကခြေချိတ်လာပြီးတော့အထွက်ထုတ်တဲ့ချိန်မှာအထွက်လို့မရဘူးပေါ့နော်ပောက်ကကျင်းနေတယ်ဆိုတော့အဲ့ဒါကြောင့်ခြိထိုးတဲ့ချိန်မှာဒီခြိကင်တဲ့လက်ကိုပွတ်ပွတ်လေးဒီလက်ညှိုးလေးကိုအလျှော့တင်တက်တော့တက်တာလေးဖြစ်အောင်လုပ်ပေးပါနော်အဲဒီလိုပုံစံနဲ့ဖို့မီကိုထိုးသွားမယ်နော်ဒီလိုမျိုးခြိကအောက်မှာအကပေါ်မှာဒီလိုမျိုးနော်ခြိကအောက်မှာအကပေါ်မှာပြီးလို့ရှိရင်ချိန်လာမယ်နော်ဒီမှာခြေကအောက်မှာအက်ကပေါ်မှာချိတ်လာမယ်ပောက်ထဲအောင်ပောက်ထဲကိုခြေကအောက်မှာအက်ကပေါ်မှာပြီးလို့ရှိရင်ချိတ်လာမယ်ဒီလိုမျိုးချိတ်လာမယ်ဒီလိုမျိုးချိတ်လာမယ်နော်ချိတ်လာမယ်ဒါကိုဖို့မီထိုးနီလို့ခေါ်ပါတယ်နော်ပထမဆုံးခြေစထိုးမဲ့သူတွေအတွက်အာဒီဖို့မီထိုးနီကိုအရင်ကျင်လည်အောင်ထိုးပါတော့ဒီလိုမျိုးဖို့မီလေးကိုရမ်းလဲကျင့်မနေပဲရမ်းကြီးလဲပွတ်မနေပဲပေါ့နော်ဒီလိုမျိုးညီညီလေးနဲ့လှလှလေးရအောင်ပထမဆုံးအဆင့်နေနဲ့ဒီလိုမျိုးစမ်းကျင့်ပါနော်အဲပြီးလို့ရှိရင်ဒီဖို့မီကိုဆွေမျိုးဖက်တန်တွေမှာဆိုရင်သင်္ကေတအဖြစ်ဒီလိုမျိုးအလုံးလေးတွေပါနေလို့ရှိရင်ဒါကိုဖို့မီဆိုပြီးတော့မှတ်ယူပါတယ်နော်ဒါမှမဟုတ်ရင်လဲချင်းဆိုပြီးလဲခေါ်ပါတယ်နော်โอเคဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်เนาะအားလုံးအဆင်ပြေကြပါစေရှင်